ူကြီးတွေဟာအရွယ်နဲ့အမျှခွန်အားတွေဆုံးရှုံးနေအောင်တတိပြုမိရဲ့လားဒါဟာအသက်40မှာစဖြစ်တဲ့ကြွက်သားဆုံးရှုံးမှုကြောင့်ဖြစ်နိုင်ပါလေအန်ချူအကိုမှာတာမန်တို့တွေမှာမပါဝင်တဲ့ထူးခြားကောင်းမွန်တဲ့ HMP ပါဝင်လို့ရှစ်ပတ်အတွင်းခွန်အားတွေတိုးလာစေပါလေအန်ချူအကိုတောက်လျှောက်ကညီမနူပိနာလောက်လာတာဟိုစနစ်ပုံးနေပေါ့နော်စနစ်ပုံးနေမှာတရက်မှမနာရဘူးမနာဘူးတောက်လျှောက်လုံးဖြစ်တယ်အာညဆိုရှင်လည်းမိုးထုတ်တဲ့ဒီတစ်ခါလေးမိုးလင်းတဲ့ဒီလောက်ဖြစ်တယ်အဲ့တုန်းကပင်ပန်းရမယ်မသိဘူးအခုအိမ်နောက်ကျပြီးတော့နားလိုက်တဲ့တစ်ခါမှာအဲပြောရင်နားနေရဟိုသဘောကျနေတယ်လို့ဖြစ်နေရပေါ့နော်အဆင်ပြေပါတယ်ဒါပေမဲ့တစ်ခါတလေကျလို့ရှင်တော့ကိုကဟိုအဆင်မပြေရလေးရှိတယ်ဘာလို့ဆိုတော့ကိုရဲ့ဟိုတောက်လျှောက်ပေါ့နော်တောက်လျှောက်ကိုရဲ့ lifestyle ကတစ်ခုဖြစ်နေအခုကိုရဲ့ဘဝကတစ်ခုဖြစ်နေနှစ်ခုကြာမှတခါတလေဟို balance မညီရရှိရတယ်အပြင်သွားတာအပြင်ဥပမာအပြင်သွားတာလို့ပါလို့ပေါ့နော် shopping center သွားတာမျိုးဈေးဝယ်သွားတာအဲ့ချိန်ကြလို့ရှိရင်ကိုပေါ့နော်အဲ့ငါဘာမှမသိဘူးငါမင်းသမီးလားငါအပြင်လူလားငါဘာမှမသိဘူးကိုယ်တိုင်ကအဲ့လိုဖြစ်နေတာမဟုတ်တခါတလေလဲလို့မျိုးပေါ့နော်အရင်ကကိုလောက်ခဲ့အဲ့လိုတွေတတိရတယ်ခါလေးသားလို့ရှင်လိုက်ဒီဘက်မှနေရတာကိုပို့ပြီးတော့အာကိုပေါ့နော်ပို့ပြီးတော့ချိန်နေတယ်လို့ဖြစ်တယ်အဲစိတ်ကအတိအကျပြောလို့မရအောင်ဖြစ်နေရပါတော့ကိုပဲရလိုက်ဒီပဲရအဲ့လိုဖြစ်နေရပါတော့ဟာအတက်လုံဖြစ်နေအခုချိန်ကဟိုတင်ပြီးလို့ရှင်အကုန်တက်တဲ့အရွယ်ဖြစ်နေတော့အာတော်တော်ရုံနည်းနည်းပြလိုက်တယ်သူအကုန်သိရပါတော့ဟာသူ့ဘဝတခြားလုံးပေါ့နော်ကောင်းကောင်းမွန်မွန်နဲ့မှန်ကန်တဲ့လမ်းကိုရှောင်နိုင်မှုပဲအရေးကြီးရဲ့အဲ့လိုမျိုးပဲ train ပေးသွားမှာတခြားဟိုဘာဟိုစာတောင်းရမယ်ဘယ်ညမှာတောင်းရမယ်အဲ့လိုမျိုးမရှိဘူးရှင်ဟာတခါတလေဒါတော့မိခင်တိုင်းလိုလိုပေါ့နော်အမှုပညာသမားကြီးလည်းတော်တော်များများဖြည့်ပါတယ်ကိုယ့်ကိုပြောလို့ရှင်ဟိုလေးလူရှူလိုက်လို့ရကိုယ့်သားသမီးပြောလို့ရှင်တော့အဲ့လိုစိတ်ကမကောင်းလေဆောကိုယ့်သားသမီးကိုအာချစ်တယ်အချစ်ပေးရတရန်ကိုဝမ်းသာတယ်ကံဟန်းလာရှိလို့ရှင်တော့တမျိုးပေါ့နော်အဲ့ချိန်ကြလို့ရှင်ကိုယ်လည်းလှုပ်ချင်နေဆိုရင်လည်းဖြစ်မှာပါ